wandering mind ဖြစ်ရှိတဲ့ပုဂ္ဂိုလ်စိတ်လွင့်တဲ့ပုဂ္ဂိုလ်တွေဟာတယ်ပျော်ရွှင်မှုရှားရခက်ပါတယ်အဲ့ဒါကြောင့်ဘုံဘုံတို့အများကြီးဟုတ်ပါဘူး3မိနစ်လောက်တရားထိုင်ဒီလို3မိနစ်တရားထိုင်တော့ဆိုလုပ်ငန်းခွင်မှာတရားထိုင်စီချင်လုပ်ငန်းခွင်မှာ3မိနစ်လောက်အချိန်လေးရပြီးတရားထိုင်စီချင်အခုကတရားထိုင်တဲ့အခါမှာစိတ်ကိုတနေရာထဲမှာလုံးဝဘဲမှမသွားအောင်ထိုင်နေနေမဟုတ်ပါဘူးဘုရားမဆုံးဝင်လေထွက်လေကိုကြည့်မယ်ဒါကတော့စိတ်ရဲ့အာယုံပြုစရာမူလအာယုံလေးရအောင် primary object လို့ခေါ်ပါတယ်ဒီ primary object လေးရအောင်ဝင်လေထွက်လေမှာပြီးရင်စိတ်ကိုဒီလုပ်ငန်းခွင်ထဲကိုပြန်ပို့ကြည့်အိမ်ကနေအိမ်ကနေအလုပ်သွားတာပဲဖြစ်ဖြစ်လုပ်ငန်းခွင်မှာပဲဖြစ်အိမ်မှာပဲဖြစ်ဖြစ်ဒီ negative emotion တွေဖြစ်တဲ့အခါအဲ့ဒီအချိန်လေးတွေကိုပြန်တွေးပြီးတော့အဲ့ဒါကိုဘာ emotion တော့ဆိုတာအတိမပြုပေးလိုက်ပါ register လုပ်လိုက်ပါ register လုပ်ပြီးရင်ဝင်နေထွက်လေကိုပြန်ကြည့်လိုက်ဝင်နေထွက်လေပြန်ကြည့်လိုက်ပြီးနောက်တစ်ခုပြန်တွေးကိုယ့်ရဲ့ stress ကိုကိုယ့်ရဲ့ stress ကို identify လုပ်နိုင်အောင်ဥပမာစကားပြောတဲ့အခါမှာကိုယ်စိတ်တိုင်းမကြလို့ကိုယ်စိတ်ထဲမှာ irritated ဖြစ်ပြီးတော့အတန်လေးမြင့်ပြီးတော့ပြောမိတဲ့အချိန်တွေရှိတယ်။အဲဒီအချိန်တွေကဘယ်နေရာမှာတော့ customer နဲ့လားအတီးဟိုဟိုတဲ့လုပ်ဖို့ခံဖက်တွေနဲ့လားအစည်းအဝေးထဲမှာလားအိမ်မှာလားအဲကားစရာတွေနဲ့လားတယ်လီဖုန်းနဲ့မှလာ persistent ဖြစ်တဲ့ပုဂ္ဂိုလ်တခါတည်းကိုယ်အတန်မြင်ပြီးတော့ပြောလိုက်တယ်အဲ့ဒီချိန်မှာ emotion ပြောင်းသွားတယ်အဲ့လိုမျိုးလာအဲ့ဒါလေးတွေကိုလည်းပြန်ပြီးတော့ဟောအဲ့မှာဘာ emotion ဖြစ်တာပါလဲအဲ့ emotion တွေကိုအတိမပြုလိုက် accept လုပ်လိုက်ပြီးရင်ဝင်နေထွက်လေပဲပြန်ကြည့်လိုက်အဲ့လို emotion ကိုနှစ်ခုသုံးခုနှစ်ခုသုံးခုလာ identify လုပ်နိုင်ဒီ3မိနစ်ကတော်မနေရေးချက်ကပြင်းမြောက်ပါပဲဒါပေမဲ့ဒီတိုင်းမှာနံပါတ်1ကကိုယ့်ရဲ့ emotion နံပါတ်2ကတော့ကိုယ့်လောဘခံဖက် emotion မဟုတ်နဲ့ကိုယ့်မိသားစုတရားရာ emotion အဲ့ဒီဟာကိုအဲ့ဟာကိုခံစားမိလုပ်ကြည့်ပါနော်ကြိုးစားကြည့်ပါအဓိကတော့ stress ရဲ့ stress ဆိုတဲ့ stress ရဲ့ sources တွေကိုညံညံတရိထာမိဖို့ညံညံတရိထာမိပြီးတော့သူတို့ကိုအတိမပြုဖို့ suppress မလုပ်ဘူးဒါလေးအဓိကထားပါခဲ့ဘုံတို့3မိနစ်လောက်တရားထိုင်မယ်တရားထိုင်မယ်ဝင်လေထွက်လေ10မိနစ်လောက်ကြည့်ပါဝင်လေထွက်လေ10မိနစ်လောက်ကြည့်ပါခံတိုင်းထက်ဝင်နေထွက်လေးနည်းနည်းလေးအားပို့ဆိုင်ပေးပါ slower and deep breathing slow and deep breathing လုပ်ငန်းခွင်ထဲကိုပြန်တွေးကြည့်ပါစီဝေးထဲမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ teamwork ထဲမှာပဲဖြစ်ဖြစ် customer တွေထဲမှာပဲဖြစ်စိတ်irritating ဖြစ်တာလေစိတ်ထဲမှာ anxious ဖြစ်တာလေ worry လေးဖြစ်တာအရာလေးကိုအတိမပြုပါအတိမပြုရင်ကိုယ့်ကိုယ်ကိုအပြစ်မတင်နဲ့တော့ don't blame yourself တခြားလူလည်းပဲအပြစ်မတင်နဲ့ကိုယ့်ကိုယ်လည်းအပြစ်မတင်နဲ့ဆိုဒီ emotion ဖြစ်နေတယ်ဆိုတာလေးကိုပဲအတိမပြုလိုက်ပါ
stress ဖြစ်တဲ့ဟာတွေပြန်တွေ့ပါမိမိကိုအပြစ်တင်နေစိတ်တို့ဘာကိုအပြစ်တင်ခြင်းနဲ့စိတ်အဲ့ဒီစိတ်ကိုလည်းတခါတည်းပဲအတိမတ်ပြုပေးပါအဲ့ဒီစိတ်ကို suppress မလုပ်ထားမလုပ်နဲ့သူနောက်လည်းပဲလိုက်ပါမသွားနဲ့တော်မနေပဲတော်မနေအတွင်းမှာရတဲ့ရလာက stress တွေကို focus လုပ်တတ်တဲ့ stress ရှိတယ်ဆိုတာကိုအတိအမှတ်ပြုတယ်အဲ့ဒီ stress တွေဖြစ်လာတဲ့အခါမှာအလိုလိုနဲ့ automatic subconsciously ကိုယ်ကိုအပြစ်တင်တာတွေသူများအပြစ်တင်တာတွေအဲ့ဒီအခြေအနေကိုကိုယ်သိတာတည်တာတဲ့ခါကျတော့သူ့ကိုကိုက regulate လုပ်လို့ရတယ် emotion emotional regulation ဆိုတာလေ emotional regulation ဆိုတာအဲ့ဒါ EQ ရဲ့အဓိကကျတဲ့အစိတ်ပိုင်း